chue chue mui mui la. Cô chue mui la. Chue mui la. À cô bốn la. Oh, very happy. Cho vào lúc mi mà tê vào đấy chứ. Mi tê vào đấy. Lúc biểu biểu ní đây đấy, phong là lì bao đấy. À là rồi nhưng mà đi à, à ta chờ vào nó bên mình tôi sẽ ta chờ chờ cắt mai mai. Hiện show này biểu. Nhưng mà đi à rồi anh nào cũng là phải nên chụp bia mà. Chụp bia này rồi đào cú mà chỉ là à ta chờ đào cú bia mà mấy. Qua bên à cú chỉ biết thôi là bao mấy. Cô chơi chơi mui mui la. ช่วยมวยละกูตุยอะไรอย่างมันด่าว่าได้ใช่ไม่ใช่มวยละแต่มีตะโคมันมันมีแต่มวยมวยกันเลยมันมีแต่มาลุลุยอะมาด่าวะกูช่วยมวยละช่วยมวยละแต่มีเต้าแม่มีปีกาบอกแท้มาดิกูยืดเต้าแม่มาเลยตะคุกคุกเดียวมาสุดมาเดี๋ยวไม่รู้มาเต้าแม่มาเลยเด้อช่วยมวยละ ช่วยมวยยะช่วยมวยยะละยะอโกยังใส่ทาก้าวเนี่ยยังบ่ทาก้าวเนี่ยตัวยังเนี่ยซาชิมวยเล็บป่าเลยป่ะเนาะอโกเนี่ยยังบ่ได้บ่รู้เปียแม่ขึ้นลุ้นเลยเด้อโกเนี่ยตัวยาเราวันหน้ามาเลยเราชอเลยชิงครับชอเราละเส้นน่ะเลยเอาละเส้นน่ะสุละบาดีนะชอเลยชอเราเราจะมีเปียละเส้นน่ะอ๋อเส้นน่ะไม่เด้ ชาวว่าเราไม่มาเตะว่าเลยใช่ไม่เตะว่าเลยเอาชาวเราติดต่อมีอะไรจีบจีบจีบแต่จีบแต่โมชอบทำแต่จีบไรแต่เฟซบุ๊กนะแต่จีบไรแต่น้องๆมาเปล่าเลยติ๊กต็อกอะไรสอดต่อเลยสุดละติ๊กต็อกเลยเลยสอดท้าเลยวันนั้นตอนจีบจ้าบ้าแล้วปีอะกูติ๊กต็อกจะเป่าสอดนะเป่าสอดโอเคฉะนั้นเนี่ยมาดีเนี่ยเราว่าอินาวิเดียมีอะไรจีบอยู่แล้วเนาะอ่ะพี่มาแล้วดิลูมิโอคุมาติชามีอยู่แล้วสุดละมาดีอะไรคุณน่ะเปล่าตัวเลยไปใส่ท้าอ
လေးတွေ့ရတော့ညီမလေးလည်းဒီထက်ပိုပြီးအစာပေါင်းများစွာအောင်မြင်ပါပါဟိုနောက်လည်းညီမလေးနဲ့လည်းအများကြီးဆုံးနေပါလေဟုတ်တယ်ဟုတ်ကဲ့အကူပူလာချောရဲကျွန်တော်ရှင်းမှာမေးအဲ့လိုပဲပြောမှာဟုတ်ကူပူချောရဲလာတယ်နောက်အာဒီထက်မကဘောတော့အလုတ်ရှိရယ်ပြန်ဆောင်ကြပါသေးလို့စတောင်းတယ်အဓိကတော့ညီမလေးအင်တာဗျူးအများစုကြီးလိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့လိုမျက်နှာဆွိဖြစ်တယ်ဗျာအဲ့လိုပျော်ပျော်နေတဲ့ပုံစံလေးပေါက်တယ်ဒါပေမဲ့တစ်ခါကျရင်လူတစ်ယောက်ကအပြင်နဲ့အထင်းနဲ့မတူဘူးလေအပြင်မှာလည်းအဲ့တိုင်းပဲဆိုတော့ပျော်ပျော်လေးပဲနေတတ်တယ်သူကဆိုတော်တယ်ပေါ့နော် Yeah ရဲစောလေသူလည်းရဲစောလာပဲဟာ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 ပျော်ပျော်နေတဲ့တိုက်တူပါနော်ညီမတို့ဟာကျွန်မဝယ်ကြဲမချင်းညာနားမနေရချင်လို့ရှိတယ်တယောက်စကားတယောက်တခြားနားတော်နေရတယ်တို့ရည်နေရပြီနော်ညီမလေးနော်ဟုတ်ကဲ့အာအကိုချစ်စရာကောင်းတယ်ချစ်မွေးလက်ပါတယ်နောက်တော့တတ်ပုံရိုက်တဲ့ချိန်မှာဆိုရင်အကိုအရန် professional တမီနဲ့ Facebook မှာတွေ့ထားတဲ့ချိန်မှာဩအကိုရဲ့ style character အရန်မိုက်တယ်နောက်တော့အကိုရဲ့အမှုပညာလက်မှာလည်းတင်ကြရကားပေါ်မှာကြားမိတဲ့အကိုရုပ်ရှင်ကထားရိုက်မယ်ဆိုလားတမီအားပေးတယ်ပြန်နေစားတယ်မိအကိုရရွှေရှင်ကလို့ပြအမများပြန်ကြည့်မရှင်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့တော့မိမိကြိုက်တိုက်ဖို့တင်ပါပါဟာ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 ချိုးစစ်တွေသူ့မှာရှိပါရခင်ဗျာဘောကြရတိုက်တယ်ဘယ်လိုလဲခင်ဗျာအဓိကအဲ့လိုပိမ့်ပိမ့်တော်တော်ရှိရှိလေးပေါ့နော်အဲ့လိုမျိုးပေါ့ဟိုဟာညီမလေးကတော့အားနာတော့ခုနဖက်နဲ့ချုပ်ပေးရမယ်ချုပ်ပါနဲ့လို့ဒါကို့မှာရှိတဲ့အားသာကြတာဒါကိုပြရမှာပဲဟိုဟိုအပြင်အကိုခြေပြားထုတ်လိုက်ပါမယ်လို့ပြောလာပါတယ်နော်တမီးလည်းပိမ့်ပိမ့်တော်တော်ရှိရှိပဲနော်ပိမ့်ပိမ့်တော်တော်ရှိရှိလေးဟုတ်တယ်အဲ့တော့အဲ့တော့ညီမလေးကဒါအားသာကြပါနော်ပြင်ပြင်တော်တော်ရှိရှိခြားခြားခမိုင်မိုင်အရန်ရှော့လေပြီးတော့အဲ့ဘလိုက်တော့ခမိုင်မိုင်ဆိုတော့လည်းတော်တော်ပိတ်တဲ့အရန်ချက်ပြီးကြတော့ပါပဲနော်အဲ့လိုဘယ်လိုဖြစ်သွားလဲအရန်ပျော်မှာပေါ့နော်ဒါပိတ်တဲ့ချက်တော့လည်းဟုတ်တယ်နော်အရန်ပျော်မှာတမီလည်းပျော်မှာပဲအဲ့နင်းမလေးပန်းစည်းပါတော့ပဲအကောလာပြီဒီမြေအရင်ပြောပါဟုတ်တယ်တမီโอ้ very happy โอเคยีเซ่ส่งจ้าบาเซ่ลุสตองเลยชิงเข้าไปเลยจนเราได้ส่งขึ้นมาเลยอ่ะซะบาเว้ยตะคอกส่งมีเนาะนาวบายดอกชอกส่งปิดจ้าบาเลยอะยะสุบาดิไอ้หลอမျိုးတော့นาวบายเนี่ยอายิส่งเลยเนาะဒီบาเนาะโอเคทีนี้อ่ะดาหัวสิ่งนั้นเนาะตะไอซีดีຫນັດລະมา jewelry mom มาเนาะปิดลงได้ดาตะดิ้นจุอโจซียองป่วยတော့เลยบาครับတဲ့င်းကျုံမှာပေါ့နော်စိတ်နှန်းတော့ကိုအများကြီးရောင်းကောင်းပါစေပတ်စံအများကြီးအထောက်ကြီးအိမ်မှာတိမ်မနိုင်ထိုင်မနိုင်စားမနိုင်
မြများလေးချမ်းသာပါစေလို့ဆုတောင်းပေးရှင်တယ်ချွေဝဲရှင်ငွေဝဲရှင်စိတ်နှံတော်ကိုတတိယပါလို့ဆုတောင်းပါတယ်ရှင်ဟောကျွန်တော်လည်းဒီလိုပါပဲစိတ်နှံတော်ဒီတိုင်းမတော့အများကြီးဟောင်းနေပါလေပတ်စံလေးအများကြီးထိတ်မနိုင်တိတ်မနိုင်အများကြီးရရှိပါစေရရှိပါစေပြီးတော့ဟောခုနပြောသလိုပဲပြုလို့ရှိနေလည်းအများကြီးရှိရပါတော့ဒီမှာလာဝယ်လို့ရှိရင်ဟိုဒါပြိတ္တကြီးလာကြည့်လိုက်တာနဲ့စိတ်ချမ်းသာပါပါလက်ဝိရဏတွေဆိုလို့ရှိရင်လည်းပြိတ္တအများကြီးပဲဝေဒန်အမောင်းတွေလည်းအများကြီးရှိပါတယ်ဝေဒါသိန်း900ကျပ်ကိုလည်းသက်ဆိုင်ကန်ထုတ်ပြန်ပေးမှဖြစ်တဲ့အတွက်ကြောင့်မလို့ဒီလာပြီးကြည့်ရှုမယ်ဆိုတော့တော့မှမပါပါဘူးအဲပြိတ္တကြီးဒီ17ရက်နေ့12ရက်နေ့13ရက်နေ့ဒီ3ရက်ကိုဒါရောက်ကြည့်ရှုအားပေးပါလို့ဒါကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျ